ဒီနေ့ကညွတ်ရဝတာတောက်စီရင်ကြုံမယ်ပထမဆုံးစီပူပူထဲမှာဘာမှနေမထားတဲ့ဝတာအုပ်ထည့်မယ်ထည့်ပြီးသွားပြီဆိုရင်ခရူးစီရဲ့ပဲငပြာရည်စားရထည့်မယ်ပေါ့နော်ရောင်နေစနွင်းမုံတွေဘာမှမတုံပါဘူးအဲ့ဒါပြီးတော့ချစ်သွန်ပြူချင်းဓာပြရိုက်ထားတဲ့ဟာကိုဓာပြရိုက်ပြီးတော့ဓာလေးနဲ့အချောင်းရှည်လေးလိမယ်ပေါ့နော်လိပြီးထည့်မယ်အဲ့ဒါပြီးတော့ငရုတ်ပွားရဲ့ချစ်သွန်မရထည့်လိုက်မယ်အဲ့ဒါပြီးတော့အိုးလေးကမှမလို့ရင်းနှီးလေးနည်းနည်းထည့်လိုက်တယ်အဲ့ဒါပြီးငရုတ်သီးချောက်တွေတို့အဆက်ကြိုက်တော့အကုန်ပြည့်ထည့်ထားလိုက်တယ်ရင်းနည်းနည်းလေးထည့်ပြီးတော့အားနဲ့လိထားတဲ့ကညွတ်တွေထည့်မယ်ပြီးတော့မွေပြီးတော့နည်းနည်းကညွတ်ကြအောင်လို့ဆိုပြီးတော့အဖုံးခဏအုပ်ပြီးတော့ထားထားပဲပေါ့နော်3မိနစ်လောက်လည်းနေရောရေလဲခမ်းပြီးတော့ဟင်းလေးလည်းချက်တော့ပါပြီဒီတင်ရမှာကညွတ်စားတခြားရွက်တွေလည်းသုံးလို့ရပါတယ်